like a game playing in the real life တကယ်တော့အခုလိုအခြေအနေဆိုတာသူများတွေပေါ့နော်ကိုလည်းတစ်ခါတလေကြာရင်ငိုချင်စရာလို့ထင်မယ်ကြည့်ပါဦးဒီမှာနင်းတူကြီးကိုကြည့်ပါဦးဒီမှာနော်ကျွန်မနင်းပြမယ်ဒီမှာနင်းတူကြီးအဲ့လောက်ထိနက်တာအဲ့လောက်ထိနက်တဲ့နေရာမှာအခုလမ်းအောင်မှဒီမှာပလက်ဖောင်းကဒီလိုတွေဖြစ်နေတယ်အဲ့လိုအိမ်ကိုဝင်မဲ့လမ်းမှာအဲ့လိုမျိုးလေးဖြစ်တယ်နောက်ထိတ်မှာဆိုလို့ရှိရင်လည်းအဲ့လိုဒီနေ့လမ်းလျှောက်ရတာတော့အခြေအနေဆိုးတယ်ပေါ့နော်အခါမှဒီလိုလမ်းကြောင်းမှာမလျှောက်ဖူးခဲ့ဘူးဒီနေ့မှပထမဦးဆုံးလျှောက်ဖူးတာဒါပေမဲ့အဲ့ဒါကိုကျွန်မစိတ်ညစ်မနေတော့ဘူးဘယ်လိုပဲတွေးလိုက်လဲဆိုတော့ game ထဲမှာ level တစ်ခုအောင်မှုအတွက် challenge တစ်ခုလုပ်နေရဲဆိုတာမျိုးပဲသဘောထားပြီးတော့ရှောက်ခဲ့လိုက်တယ်အခုအိမ်ရောက်ပြီးတနားရစားထွက်လာတယ်တနား15ဆိုတော့15မိနစ်ကြာတယ်ကဲဘာပဲပြော level up ဖြစ်သွားပြီအခုအိမ်ထဲရောက်ပြီးရေချိုးပြီးတော့နားတော့မယ် bye bye ဒီမှာဒါအိမ်ထဲကိုဝင်မဲ့အခြေအနေဒါမနေ့ကအများကြီးရွေးနော်ကျမထင်တာကျမအကိုနဲ့ဘေးအိမ်ရဖြစ်ဖြစ်ကျမအကိုဖြစ်ဖြစ်ရှင်းလိုက်တာနဲ့တူတယ်ရောက်ပြီအိမ်ရောက်ပြီ